အစီရင်ခံပါသည်ငါမိဘကလွင်မင်းကိုအယူတည်ဆုံးပါငါကိုချင်းတရားကလွင်မင်းကိုကယူဆိုင်ဆုံးပါတည်ချင်းတရားကလွင်မင်းကိုအကြောက်ဆုံးပါတရားဥပဒေကလွင်မင်းကိုလေးစားဆုံးပါနိုင်ငံတော်ကလွင်မင်းကိုတစ္ဆာအရှိဆုံးပါချိုတူငါကငါကလွင်မင်းကိုအချစ်ဆုံးပါ